ဖြစ်တဲ့ active voice passive voice သဘောကိုလေ့လာကြမယ် ဟုတ်ကဲ့ပါဆရာမ ကဲအခုပေးထားတဲ့ဝါကျနှစ်ကြောင်းမှာဘယ်ဝါကျကတော့ active voice နဲ့ရေးထားတဲ့ဝါကျဖြစ်ပြီးတော့ဘယ်ဝါကျကတော့ passive voice နဲ့ရေးထားတဲ့ဝါကျဖြစ်တယ်ဆိုတာကိုသိရနေပြပြကြည့်ပါဦး The dog bit the postman ဆိုတဲ့ဝါကျက active voice ပါတဲ့ဝါကျဖြစ်ပြီးတော့ the postman was bitten by the dog ဆိုတဲ့ဝါကျက passive voice ပါတဲ့ဝါကျပဲဖြစ်ပါတယ်ဆရာမ မှန်ပါတယ်အဲ့ဒါကိုဘယ်လိုခွဲခြားသိလဲပြပြကြည့်ပါဦး ဟုတ်ကဲ့ပါဆရာမ action verb ကိုကြည့်ပြီးတော့ခွဲတာပါဆရာမပထမဝါကျ the dog bit the postman ဆိုတဲ့ဝါကျမှာ subject နေရာမှာရှိတဲ့ခွေးက bit ဆိုတဲ့ action ကိုပြုလုပ်တဲ့သူဖြစ်ပြီးတော့ the postman was bitten by the dog ဆိုတဲ့ဝါကျမှာ subject နေရာမှာရှိတဲ့စာပိုသမားက action verb ဖြစ်တဲ့ကိုက်ချင်းကိုခံရတဲ့သူဖြစ်နေလို့ပါဆရာမ မှန်ပါတယ်ကွယ်ဒါဆို active voice နဲ့ရေးထားတဲ့ဝါကျနဲ့ passive voice နဲ့ရေးထားတဲ့ဝါကျကဘယ်လိုကွာခြားမှုရှိလဲဆိုတာသိကြလားစမပြပြမယ်အင်္ဂလိပ်တရားမှာပြုလုပ်သူ subject ကို subject doer of the action ကိုပုံမအလေးပေးလို့ခြင်းရင်ဝါကျကို active voice နဲ့ရေးလေးရှိတယ် the dog bit the postman ဆိုတဲ့ဝါကျမှာခွေးကစာပိုသမားကိုကိုက်တဲ့အကြောင်းကိုပြောခြင်းလို့ဆိုလိုတာဖြစ်တယ် the postman was bitten by the dog ဆိုတဲ့ဝါကျမှာဆိုရင်စာပိုသမားခွေးကိုက်ခံရတာကိုအလေးပေးထားခြင်းလို့ passive voice နဲ့ရေးထားခြင်းဖြစ်တယ် ဟုတ်ကဲ့ပါဆရာမ ကဲဆက်ပြီးတော့ active voice ကနေ passive voice အဖြစ်ပြောင်းလဲရေးတဲ့အခါမှာ verb နေရာမှာပုံစံပြောင်းသွားပုံကရေးကြည့်ပါတယ် active voice မှာ verb bit ကို passive voice မှာ work ဆိုတဲ့ verb to be auxiliary အနေနဲ့ထပ်ထည့်ပြီး past tense bit ကနေပြီးတော့ past participle was bitten အဖြစ်ပြောင်းလဲသွားပုံကိုတွေ့ကြတယ်နော် ဟုတ်ကဲ့ပါဆရာမ ဒါကြောင့် active voice ကို passive voice အဖြစ်ရေးတဲ့အခါမှာ auxiliary ထည့်ရတာတွေ verb form ပြောင်းလဲမှုတွေလည်းလုပ်ပေးရမယ်အခုဆရာမကနမူနာဝါကျလေးတွေကိုပေးထားမယ်နော်ကိုဘေးနားမှာရှိတဲ့တငယ်ချင်းနဲ့နှစ်ယောက်တွဲစီဖြည့်ကြည့်ပါတီချယ်ကအချိန်10မိနစ်ပေးမယ်နော် အချိန်စီးပါပြီသမီးတို့က example 1မှာဘာတွေတွေ့လဲပြောကြည့်ပါဦး example 1မှာ active voice ပါတဲ့ဝါကျက hit ဆိုတဲ့ verb ရဲ့ action ကိုခံရတဲ့ object the lamp post က passive voice ပါတဲ့ဝါကျမှာ subject နေရာရောက်သွားပြီး active voice ပါတဲ့ဝါကျက hit ဆိုတဲ့ action verb ကိုပြုလုပ်တဲ့သူ subject a crowded bus က passive voice ပါတဲ့ဝါကျမှာဘိုင်းရဲ့နောက်ကိုကတ်လိုက်ပြီးဝါကျရဲ့နောက်ဆုံးကိုရောက်သွားပါတယ် active voice ပါတဲ့ဝါကျ verb hit က passive voice ပါတဲ့ဝါကျမှာ words hit ဆိုပြီး auxiliary plus past participle ပုံစံပြောင်းသွားပါတယ်ဟုတ်ပါတယ် active voice ကနေ passive voice ကိုပြောင်းတဲ့အခါမှာပထမဦးဆုံးကပေးထားတဲ့မူရင်း verb ကိုကြည့်ပြီးတော့ subject လို့ခေါ်တဲ့ doer of the action နဲ့ object လို့ခေါ်တဲ့ receiver of the action ကိုခွဲခြားရပါမယ်ဒါမှသူတို့ကိုနေရာမှန်လေးတွေရေးနိုင်မှာပါဒုတိယအနေနဲ့ကတော့ main verb ပြောင်းလဲမှုတွေကိုလုပ်ရပါမယ် passive voice ပါတဲ့ဝါကျတိုင်းမှာ verb ကို auxiliary အဖြစ် verb to be ကိုထပ်ထည့်ပေးရမှာဖြစ်ပါတယ်ပေးထားတဲ့မူရင်း action verb ကို past participle အနေနဲ့ပြောင်းပေးရမှာပါတတိယအနေနဲ့က by ဆိုတဲ့ preposition ရဲ့နောက်မှာပြုလုပ်သူကိုရေးရပါမယ် active voice ကနေ passive voice ကိုပြောင်းတဲ့အခါ auxiliary verb တွေကထည့်တာမျိုးမရှိနိုင်ဘူးဆရာမ ဟုတ်ပါတယ်မူရင်း active voice ပါတဲ့ဝါကျမှာ text ပေါ်မူတည်ပြီးရဲ့ subject ကအနည်းလားအများလားပေါ်မှာမူတည်ပြီး verb to be ကိုရေးထည့်ရမယ်အခုပြထားတဲ့ example 1မှာ a crowded bus hits the lamp post
near our house ရဲ့ action verb က hit past tense ဖြစ်နေလို့အဲ့ဒီ water ကို passive voice ပြောင်းတဲ့အခါမှာ form အရာ was will plus past participle ကိုပြောင်းပေးရမယ် subject နေရာကိုရောက်သွားတဲ့ the lamp post ကအနည်းငယ်ဖြစ်နေတဲ့အတွက် was ကိုထည့်ပြီးမှမူရင်း action verb ဖြစ်တဲ့ hit ရဲ့ past participle form hit ကိုပြောင်းပေးရမယ်တကယ်လို့အဲ့ဒီ subject က lamp post ဆိုပြီးအများကြီးဖြစ်နေရင်တော့ will ကိုရွေးပေးရပါမယ်ဒီလိုပဲအကယ်၍ active voice ပါတဲ့ဝါကျရဲ့ hits ဆိုပြီး present tense ဖြစ်နေရင်တော့ am is are plus past participle ဖြစ်ရပါမယ်ဆရာမအဲ့ဒီ active voice နဲ့ရေးတဲ့ဝါကျတွေရဲ့ verb တိုင်းကိုအမြဲတမ်း past participle နဲ့ရေးရမှာလားဆရာမဟုတ်ပါတယ် passive voice ကိုပြောင်းတိုင်းအဓိက main verb တွေက past participle အဖြစ်ကိုမဖြစ်မနေနဲ့မှန်ကန်စွာပြောင်းတတ်ဖို့လိုပါတယ်တချို့ verb တွေက ed ပေါင်းရတဲ့ verb တွေလည်းရှိသလိုတချို့ကလည်းပြောင်းလဲသွားတယ်လည်းရှိပါတယ်ဥပမာ know knew know ဆိုရင် present past participle သုံးမျိုးစလုံးပြောင်းလဲသွားတာကိုတွေ့ရပါလိမ့်မယ်အခု example 1က verb ဆိုရင် present past participle သုံးလုံးစလုံးကအတူတူပဲဖြစ်နေလို့ hit ပဲဖြစ်နေရတာပါ example 1မှာ object က the lamp post အထိပဲထင်ထားတာနောက်က near our house အထိပဲပါတာလားဆရာမဟုတ်ပါတယ်အဲ့ဒီလို object receiver of the action ကို passive voice ဆိုတဲ့ဝါကျမှာ subject နေရာပို့တဲ့အခါ example 1မှာ object က the lamp post တခုပဲမဟုတ်ပါဘူးမီးတိုင်ကတ်တိုက်ခံရတာကိုပြောတာဖြစ်ပေမဲ့မီးတိုင်ကိုအထူးပြုထားတဲ့ near our house ကိုလည်း subject အနေနဲ့ယူသွားအောင်ပါ The lamp post near our house အိမ်သားကမီးတိုင်လို့ဆိုလိုတာဖြစ်တယ်ဒါကြောင့် passive voice ကိုပြောင်းရမှာ the lamp post တခုတည်းကိုပဲကွက်ယူပြီး the lamp post was hit by a crowded bus near our house လို့ရေးသည်ဖြစ်စေ the lamp post was hit near our house by a crowded bus လို့ရေးသည်ပဲဖြစ်စေဝါကျဖွဲ့စည်းမှုပုံစံမှားတယ်နားလည်ကြပြီလားကလေးတို့နားလည်ပါပြီဆရာမဒါဆိုအခုတစ်ချက်တို့ example 1ကိုအခြေခံပြီး present tense ရော past tense နဲ့ပါပတ်သက်ပြီး active voice ကနေ passive voice ပြောင်းရမှာ verb form ပြောင်းပုံကိုမှတ်သားထားကြရမယ်နော်ကဲပါဆရာမကဲ example 2နဲ့ပတ်သက်ပြီးသားတို့ကဘာတွေတွေ့လဲပြောပြပါအောင် example 2မှာက passive voice ပါတဲ့ဝါကျမှာ by plus doer of the action မပါတော့ပါဘူးဆရာမနောက်ပြီး verb မှာလည်း have not been known ဆိုပြီး negative not ရောပြီးတော့ပါထည့်ထည့်ထားပါတယ်ဆရာမဟုတ်ပါတယ်သားပြောတယ် by plus doer of the action မပါတော့တဲ့အကြောင်းက active voice ပါတဲ့ဝါကျမှာမည်သူမည်ဝါတိတိကျကျဖော်ညွှန်းတာမရှိတဲ့ people someone somebody nobody I we he she they စတဲ့စကားလုံးတွေဆိုရင် by နဲ့သူတို့ကိုပြန်ရေးစရာမလိုတော့ပါဘူးမှတ်ထားကြနော်ဟုတ်ကဲ့ပါဆရာမ Bob ပြောင်းလဲပုံကိုလည်းကြည့်ရအောင် Nobody has no direction of this problem yet ဆိုတဲ့ဝါကျမှာ subject က nobody ဆိုတာက not anybody ကိုဆိုလိုတဲ့အဓိပ္ပာယ်ဖြစ်တယ်မူရင်းဝါကျကလည်းဤပြဿနာရဲ့အကြောင်းရင်းကိုမည်သူဘယ်သူမှမသိဘူးလို့ဆိုတဲ့အတွက်အငင်းသဘောဖြစ်တဲ့ passive voice ပါတဲ့ဝါကျမှာမတိကျတဲ့ anybody ကိုပြန်မထည့်ရတော့လဲပဲမူရင်းအငင်းသဘောမပြတ်အောင် verb ကိုအငင်းသဘော negative ကိုပြောင်းလဲပေးရမှာဖြစ်တဲ့သဘောပေါက်ရဲ့လားဟုတ်ပါတယ်ဆရာမနောက်ပြီး verb ပြောင်းလဲပုံမှာက active voice ပါတဲ့ဝါကျမှာ main verb က has known ဆိုတော့ present perfect tense ပေါ့ဒါကြောင့် passive ရဲ့ form က auxiliary verb to be ကိုထပ်ထည့်ပေးတဲ့အခါသူ့မူရင်း perfect tense နဲ့အညီ be ရဲ့ perfect tense ဘင်းကိုလည်းထပ်ထည့်ပေးရပါမယ်ဒါဆို passive voice ပါတဲ့ဝါကျမှာ subject ကိုရောက်လာတဲ့ active voice ပါတဲ့ဝါကျ object က the reasons of this problem မှာ the reason ကအများမလို့ have ပြောင်းလိုက်ရပြီး have not been known ဖြစ်သွားရတာပေါ့နော်မ
မှန်ပါတယ်သမီး present perfect tense ရော past perfect tense နဲ့ပတ်သက်ပြီး active voice ကနေ passive voice ပြောင်းရမှာဘယ်လိုပြောင်းလဲရတယ်ဆိုတာကိုမှတ်သားထားကြပါနော်ဟုတ်ကဲ့ပါဆရာမအခု example 3နဲ့ပတ်သက်ပြီးသမီးတို့ကဘာတွေတွေ့ထားလဲပြောပြပါဦး example 3မှာ object က our world တစ်ခုလေးယူထားတာကိုတွေ့ရပါတယ်သူနောက်မှာ is being made more and more polluted ဆိုတာပိုပြီးရေးထားတာကိုတွေ့ရပါတယ် ဟုတ်ပါတယ် are making more and more polluted ဆိုတာပိုပြီးညဉ့်ညမ်းစေတယ်လို့ဆိုလိုတာဖြစ်တယ် subject ကို our world တစ်ခုပဲယူရမှာပါ make more and more polluted ဆိုတာက make plus adjective form ရေးထားတာဖြစ်တယ်သားတို့သမီးတို့ reading comprehension သင်ခန်းစာမှာလေ့လာပြီးဖြစ်တယ်မှတ်မိကြရဲ့လားမှတ်မိပါတယ်ဆရာမ verb နေရာမှာ active voice ပါတဲ့ဝါကြမှာတော့ are making က passive voice ပါတဲ့ဝါကြမှာ is being made ပြောင်းသွားပါတယ်ဆရာမဟုတ်ပါတယ် active voice ဆိုတဲ့ဝါကြမှာ main tense က are making ဆိုတဲ့ present progressive ဖြစ်လို့ verb to be ထည့်ပေးရပါမယ် verb ing form ဖြစ်လို့ being ကိုပဲသုံးရပါမယ်ထုံးစံအတိုင်းမူရင်း action verb make ကိုလည်း past participle made အဖြစ်ပြောင်းလဲပေးရမယ်မူရင်း present progressive ရဲ့ are making ကနေ is being made ပြောင်းလဲတဲ့နေရာမှာ is ဖြစ်သွားတဲ့အကြောင်းရင်းကတော့ passive voice မှာ subject နေရာကိုရောက်လာတဲ့ our word ကအနည်းဖြစ်နေလို့ပါရှင်းရလားကလေးတို့ရှင်းပါတယ်ဆရာမကဲဒါဆိုရင် present progressive ရော past progressive tense နဲ့ပတ်သက်ပြီး active voice ကနေ passive voice ပြောင်းရင်ဘယ်လိုပြောင်းရသလဲ verb က ing form ဖြစ်ရင် is are plus being plus past participle ပြောင်းရပါမယ်ဆရာမအခု example 4နဲ့ပတ်သက်ပြီးသမီးတို့ကဘာတွေတွေ့ထားလဲပြောပြပါဦး example 4မှာ active voice ပါတဲ့ဝကြရဲ့ object ကို passive voice ပါတဲ့ဝကြရဲ့ subject နေရာပို့လိုက်တဲ့အခါမူလအတိုင်း is future လို့ပြန်မြင်ရတာရဲ့ active voice ပါတဲ့ဝကြရဲ့ subject က passive voice ပါတဲ့ဝကြမှာဘိုင်နောက်ပို့လိုက်တဲ့အခါမူလအတိုင်း the education of a nation လို့ပြန်မြင်ရတာရဲ့တွေ့ပါတယ်ဆရာမဟုတ်ပါတယ်ဒီနေရာမှာသမီးပြောသလိုအပြောင်းလဲတွေမလုပ်ဘဲနဲ့မူရင်းအတိုင်း passive voice နဲ့ပြန်ရေးရင် its future will be shaped by the education of a nation youth ဆိုတဲ့ဝါကြရလာတဲ့အခါမှာ subject နေရာကိုရောက်လာတဲ့ is future ၎င်းရဲ့အနာဂတ်ဆိုတာကဘသူအနာဂတ်မှမသိအတိတ်ပဲမပြည့်စုံပါဘူးဒါကြောင့် x ဆိုတာကိုဘသူကိုရည်ညွှန်းတယ်လဲလို့ကြည့်ရင် a nation ကိုရည်ညွှန်းတာဖြစ်လို့ a nation's future ဖြစ်ရပါမယ် a nation's future will be shaped by the education of xu လို့ရေးရင်လည်းမှန်ပေမဲ့ possessive case တွေမှာတတ်မဲ့ဆိုရင် of သုံးလေးရှိတာမို့ the future of a nation လို့ရေးတာကပိုကောင်းတဲ့အသုံးအနှုန်းပါဒီတစ်ခါမှာ by နောက်ကိုပို့လိုက်တဲ့ active voice က subject ကိုမူလအတိုင်း the education of a nation's youth လို့ပြန်သုံးရင် subject နေရာက the future of a nation ကရှိပြီးသားဖြစ်တဲ့အတွက် the future of a nation will be shaped by its youth လို့သုံးရင်ရပါပြီ nation ဆိုတဲ့အသုံးကိုထပ်ခါသုံးဖို့မလိုပါဘူးနားလည်ကြလားကလေးတို့နားလည်ပါတယ်ဆရာမNow we active voice မှာ where shake ကနေ passive voice where be shake ပြောင်းသွားပါတယ်ဟုတ်ပါတယ် verb ကတော့ active voice ပါတဲ့ဝါကြမှာ future tense ဖြစ်တဲ့ will plus verb infinitive သုံးတာတော့ passive voice ပါတဲ့ဝါကြမှာ verb to be ကိုထပ်ထည့်ပြီး main verb ဖြစ်တဲ့ shake ကို past participle shaped ပြောင်းထားတာပါ future tense မှာတခါတည်းရလဲgoing to plus verb infinitive ပုံစံရေးလို့ရပါတယ်ဒီပုံစံကို passive voice ပြောင်းရင်ဘယ်လိုပြောင်းရမလဲ MSR plus going to plus P plus past participle ပြောင်းပါမယ်ဆရာမမှန်ပါတယ်ဒါဆိုရင် will plus verb infinitive ရဲ့
am is are plex going to plex verb infinitive တွေကို passive voice ပြောင်းရင် verb to be ထပ်ထည့်ပြီး plex participle ပြောင်းရတယ်လို့မှတ်သားထားကြမယ်နော်ဟုတ်ကဲ့ပါဆရာမကဲအခုလောက်ဆိုရင်သားတို့သမီးတို့လည်း active voice ကနေ passive voice ကိုကောင်းကောင်းပြောင်းလဲတတ်ပြီလို့ဆရာမထင်တယ်ဘလောက်တမြောက်မှုရှိလဲသိရအောင်လေ့ကျင့်ခန်းလေးလုပ်ကြည့်ရအောင်ဆရာမက group လေးတွေဖွဲ့ပေးမယ်နော်သမီးတို့က group A သားတို့၄ယောက်က group B သမီးတို့၄ယောက်က group C သားတို့၄ယောက်က group D နဲ့ဒီအလယ်လိုင်းကတော့ group E ပါနော်ဒီချက်ကအချိန်မိနစ်20ပေးပါမယ်နော်ချိန်စေးပါပြီတပည့်တို့ပြီးကြပြီလားပါပြီဆရာမဒါဆိုရင် group A က active voice ပါတဲ့ဝါကျတစ်ခုကိုဖတ်ပြမယ်အဲ့ဒီ active voice ပါတဲ့ဝါကျကို group B က passive voice ပါတဲ့ဝါကျကိုပြောင်းပေးရမယ်အဲ့ဒီလိုပဲ group B ကဖတ်ပြတာကို group C ကဖြေမယ်အဲ့ဒီလိုအလဲကျဖြေသွားကြမယ်နော်ဟုတ်ကဲ့ပါဆရာမဒါဆို group A ကတအိုးကnumber 1ကိုဖတ်ပေးပါအောင် group B ကဖြေပေးရမယ်နော် Nobody must take away the reference books from the library. Number 1 ဖြေက the reference books must not be taken away from the library. မှန်ပါတယ် number 2ကိုဆက်ဖတ်ပေးပါအောင် Number 2, the woodcutter felled the big tree beside my house. The big tree beside my house was fallen by the woodcutters. ကျွန်တော်တို့ကတော့အဲ့လိုမဖြစ်ပါဘူး ကဲဘယ်လိုဖြစ်မလဲပြောပါဦး သမီးတို့ခွဲပြောပါမယ် The big tree beside my house was felled by the woodcutters. မှန်ပါတယ် active sentence ကို passive sentence ပြောင်းတဲ့အခါမှာ verb ကို past participle ဖြစ်ပြောင်းတဲ့အခါမှာလည်းမှန်ကန်စွာပြောင်းလဲတတ်ဖို့ကအရေးကြီးပါတယ် FELL fall ရဲ့ past participle က FELLED falls ဖြစ်ပါတယ်ကလေးတွေက FALL for ပြုတ်ကြသည်ချော်ကြသည်ဆိုတဲ့ verb form for fell falling ဆိုတဲ့အဓိပ္ပာယ်နဲ့ခုတ်လဲသည်ဆိုတဲ့ fell felt felt ကိုမှားလေးရှိတယ်အခု group C ရဲ့ပြောရမယ့်အလှည့်ရောက်ပြီနော် Number 3, the organizers display a number of goods in a minimal space. group D ရပြပါအောင် A number of goods are displayed in a minimal space by the organizers. မှန်ပါတယ် group E ကဆက်ဖတ်ပေးပါအောင် Number 4, we can only see mosquito larvae through a microscope. Mosquito larvae can only be seen through a microscope. မှန်ပါတယ်ကဲနောက်တစ်ဖွဲ့ကဆက်ပြီးတော့ပြောပြပါအောင် သမီးတို့အလှည့်တော့မှားထားလို့ဒီတစ်ခုဖြည့်ကြည့်ချင်ပါတယ်ဆရာမ ကောင်းလိုက်တာဒီလိုစူးစမ်းကြည့်ချင်တာကိုဆရာမကသဘောကျတယ်ဖြည့်ကြည့်ပါ The teacher is going to give us a second chance. We are going to be given a second chance by the teacher. မှန်ပါတယ်အရန်တော့ပါတဲ့ကလေးတို့အခုလောက်ဆိုရင် active voice passive voice အခြေခံသဘောကိုနားလည်ကြပြီလားကလေးတို့နားလည်ပါပြီဆရာမဒီနေ့တော့ဒီလောက်နဲ့နားကြစို့ goodbye class goodbye teacher thank you teacher မတော်နာမည်တော်တုံးနေရှိကြပြီ